အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာသင်တန်းကျောင်းအမည်ကျေးဇူးပါတယ်ကျွန်တော်ဒီတခါပြောပြပေးမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီ Excel မှာဆိုရင်ကျွန်တော်တို့ဒီနှစ်တွေလတွေရက်တွေကိုကျွန်တော်တွက်ချက်တဲ့နည်းတွေကိုကျွန်တော်တကယ်ရက်နေ့ကိုမျှဝေပေးသွားမှာဖြစ်ပါတယ်โอเคရဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီတိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်း live update ကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်။ Okay ရဆိုရင်ကျွန်တော်ဒီဗီဒီယိုလေးစလိုက်အောင်ပါနော်။ဒီမှာကျတော့ကျွန်တော်တို့ကဒီနှစ်တည်းက start date end date ဆိုတဲ့နေရာမှာကျွန်တော်တို့ကဥပမာထားပါတော့ကျွန်တော်တို့ကဒီကုမ္ပဏီတစ်ခုခုမှာလုပ်ဝင်နေဆိုရင်ကုမ္ပဏီကိုစပြီးတော့ဝင်တဲ့နေ့ရှိမယ်ပြီးတော့ကျွန်တော်တို့အလုပ်ထပ်သွားတယ်ဆိုရင်ကုမ္ပဏီရထွက်တဲ့နေ့ပါနော်။အဲ့ဒီနှစ်ခုရဲ့ကြားထဲမှာကျွန်တော်တို့ကဒီကုမ္ပဏီမှာအလုပ်ဘယ်နှစ်လုပ်ခဲ့တယ်ဒါမှမဟုတ်ကျွန်တော်ကလာအဖြစ်ဆိုရင်လည်းဘယ်နှလလုပ်ခဲ့တယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဒီဒေးကြဆိုရင်ရာအဖြစ်ကျွန်တော်တို့ဘယ်နှစ်ရက်လုပ်ခဲ့တယ်ဆိုတာကိုအတိအကျကျွန်တော်တို့တွက်ချက်လို့ရမယ်နေပါโอเคရဆိုရင်ကျွန်တော်တို့ဒီမှာဒီ formula ကိုရေးကြည့်လိုက်အောင်ပေါ့နော်သူ့ကိုရေးရမယ် formula ကိုတစ်ချက်လောက်ကြည့်ကြည့်အောင်ကျွန်တော်တို့ဒီမှာဒီညီမျှချင်းရေးပေါ့နော်ညီမျှချင်းရေးပြီးသွားလို့ရှိရင်သူ့ကိုရေးရမယ်စာကြတော့ DATED INS ဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာ D ဆိုတာကိုထည့်ပေးဖို့လိုတယ်ပေါ့နော် DATED INS မှာမှန်မှာဖြစ်ပါတယ်အဲ့လိုမျိုးရေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီခွင့်စာလေးဖွင့်ပေးလိုက်ပါနော်ခွင့်စာဖွင့်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာ start date ကိုထည့်ပေးဖို့လိုတယ် start date ကိုထည့်တဲ့အခါကျရင်ကျွန်တော်တို့ကကွန်ပျူတာထဲမှာဆွင်တော့လိုတယ်ဒီမှာဖုန်းထဲမှာကျတော့ကျွန်တော်နည်းနည်းလေးခက်ခဲရှိတယ်ပေါ့နော်ကွန်ပျူတာမှာဆိုကျွန်တော်တို့က shortcut key ကိုနှိပ်ပြီးတော့ထည့်လို့ရတယ်ဒီမှာဒေါ်လာဆိုင်းထည့်တာကိုပြောတာပေါ့နော်ကျွန်တော်တို့ကဘာဖြစ်လို့ဒေါ်လာဆိုင်းကိုထည့်ပြီးတော့ဒီနေရာမှာကျွန်တော်တို့က launch ချမှာလဲလို့ဆိုရင်ဟိုဘက်ကိုကျွန်တော်တို့ကလတွေရက်တွေကိုကြားလို့ရှိရင်ကျွန်တော်က copy ကူးသွားမှာပေါ့နော်ဒီ formula ကို copy ကူးမှာမလို့ပါ copy မကူးပဲနဲ့ကျွန်တော်တို့ကနှစ်တစ်မျိုးတည်းကိုပဲတွက်ချက်မယ်ဆိုလို့ရှိရင်တော့ဒီနေရာမှာကျွန်တော်တို့က second laser ကိုဒါတန်းနှိပ်ပြီးတော့ဘာမှ launch မချပဲနဲ့အခုဒီတိုင်းထားလို့ရတယ်ပေါ့နော်အဲ့ဒါကျွန်တော်ကဒီမှာ launch ချမှာဖြစ်ပါတယ်ဘာဖြစ်လို့ copy ကူးမယ်ဖြစ်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒေါ်လာဆိုင်းလေးကိုနှိပ်ပေးဖို့လိုတယ်ဒေါ်လာဆိုင်းနှိပ်ပြီးသွားလို့ရှိရင် start date ကိုထည့်ပါပေါ့နော် start date က laser ကြတော့ကျွန်တော်တို့ဒီ A3 မှာရှိတာပေါ့နော် A3 ဖြစ်ပါတယ်ဒါဆို A3 မှာသူတို့ကျွန်တော် exception ပြသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ comma တစ်ချက်ကိုပါ comma ကိုပြီးသွားလို့ရှိရင်ကျွန်တော်တို့နောက်ထပ်ဒီ end date ကိုထည့်မယ်ပေါ့နော် end date ကိုလည်းကျွန်တော်တို့ကဒီ B7 กว่าပေါ့နော် B column ကိုကျွန်တော်တို့က launch ချလိုက်မှာဖြစ်တဲ့အတွက်ဒေါ်လာဆိုင်းကိုနှိပ်ပါပြီးရင်ကျွန်တော်တို့က B3 ပေါ့နော် B3 ကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ set နှစ်ခုလုံးပြီးသွားပြီပြီးရင်ကျွန်တော်တို့ဒီမှာ comma တစ်ချက်ကုတ်လိုက်မယ် comma ကိုပြီးသွားလို့ရှိရင်ကျွန်တော်တို့ကနှစ်ကိုစစ်မှာလား စစ်မှာလား yes စစ်မှာလားပေါ့နော်အဲ့မှာရွေးချယ်ဖို့လိုတယ်ကျွန်တော်တို့ကနှစ်ကိုစစ်မယ်ဆိုရင်တပည့်ကုတ်ကိုဖွင့်ပြီးတော့ကျွန်တော်တို့ကဒီနေရာမှာ y လို့ရေးပေးလိုက်ရုံပါပဲ y လို့ရေးပြီးကျွန်တော်တပည့်ကုတ်ပြန်ပိတ်မယ်တပည့်ကုတ်ပိတ်ပြီးသွားရင်ကျွန်တော်တို့ခွင့်ခတ်လိုက်ပါတော့ခွဲအားလုံးတစ်ခုလုံးပြီးသွားပြီပြီးသွားပြီးတဲ့နောက်မှာဒီတိုင်းရေးလိုက်လို့ရှိရင်ကျွန်တော်တို့ကဒီနေရာမှာဆိုရင်လောက်တဲ့နှစ်ကတစ်နှစ်ဆိုတစ်နှစ်နှစ်နှစ်ဆိုနှစ်နှစ်ခဏရေအတွက်နဲ့1 2ပေါ့နော်စသဖြင့်ကျွန်တော်တို့ပြမှာဖြစ်ပါတယ်โอเคကျွန်တော်ဒီ y ဆိုတာကိုနှိပ်လိုက်ပါတော့ y ဆိုတာနှိပ်ပြီးသွားရင်နောက်မှာကျတော့ကျွန်တော်တို့ကဒီခဏစာလုံးနဲ့ပြောပြရကျင်တာပေါ့နော်တစ်နှစ်ဆိုလို့ရှိရင်1 year နှစ်နှစ်ဆို2 yearပေါ့နော်အဲ့လိုမျိုးပြောပြကျင်တယ်ဆိုရင်ကျွန်တော်ဒီနေရာမှာ alpha sense ဆိုတာကိုနှိပ်ပေးလိုက်ပါပြီးရင်ကျွန်တော်တို့ပေါ်စေးခြင်းနဲ့စာကိုကျတော့ double ကုန်းနဲ့ရေးပေးဖို့လိုတယ်ပေါ့နော် double ကုန်း condition ကိုဖွင့်လိုက်ပါအဖွင့်ကိုနှိပ်ပြီးသွားရင်ကျွန်တော်တို့က y e a r year ဆိုတော့နှိပ်လိုက်ပါနော် year ဆိုနှိပ်ပြီးရင် double ကုန်းကိုပြန်ပိတ်လိုက်ပါပြီးရင်ကျွန်တော် enter ခေါက်ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့မှာဒီမှာ 1 year ဆိုပေါ်ပြီပေါ့နော်အောက်ကိုကျတော့ကျွန်တော် auto fill နဲ့ကျွန်တော်ဆွဲလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာတစ်နှစ်ပြည့်လို့ရှိရင်တော့1 year လို့ပြရတယ်ပေါ့နော်တချို့နှစ်တွေမှာနှစ်တွေမှာကျတော့တစ်နှစ်မပြည့်ဘူးဆိုရင်ဒီမှာ0 year လို့ပြနေတယ်အဲ့ဒီမှာကြာကျွန်တော်တို့ကဒီတစ်နှစ်ထက်ကျော်သွားလို့မရှိရင်ပေါ့နော်တစ်နှစ်ထက်ကျော်ဆိုဥပမာထားပါတော့9နှစ်ကပြီးတော့6နှစ်တွင်ဖြစ်နေတယ်ဆိုရင်သူက9နှစ်ကိုပြမှာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ဒီမှန်ဦးပေါ့နော်ဒီကြားထဲမှာဆိုရင်ကျွန်တော်တို့က9နှစ်နဲ့ဘယ်နှလဆိုတာမျိုးကျွန်တော်တို့မသိရတော့ဘူးเนาะအဲ့ဒါဆိုလို့ရှိရင်သူကနှစ်ကိုပြည်ပြီးသားနှစ်ကိုပဲတွက်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီလတွေရက်တွေကိုထပ်ပြီးတော့သိကျင်တာပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုတွက်လို့ရလဲကျွန်တော်တစ်ချက်ပြပေးမယ်လက်ရှိကျွန်တော်တို့မှဒီ 1 year cycle ကိုကျွန်တော်ဟိုဘက်ကို auto fill နဲ့ကျွန်တော်ဆွဲလိုက်မယ်เนาะဒီဘက်ကိုကျွန်တော် copy ကူးလိုက်ဒါဆိုရင်အားလုံးကကျွန်တော်တို့1 year ဆိုပြီးတော့ပြနေတာပေါ့เนาะအဲ့ဒီမှာကျွန်တော်တို့ကလကိုတက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ formula ကိုပြန်ပြင်ပေးလိုက်ရုံပါပဲအတစ်လုပ်လိုက်မယ်နော်အတစ်လုပ်လိုက်မယ်ဆိုတော့ကျွန်တော်ဒီ y နေရာမှာကျွန်တော်တို့က m ဆိုပြီးတော့လကိုပြောင်းကျင်တယ်ဆိုရင် m ကိုရိုက်လိုက်ပါပြီးရင်ကျွန်တော်တို့ပေါ်စေခြင်းနဲ့စာကိုလည်းကျွန်တော်တို့မှာပြန်ပြင်လိုက်ပါနော်ဒီမှာကျတော့ကျွန်တော်တို့က MONDH ကျွန်တော်တို့ month ဆိုပြီးတော့ရေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် enter ခေါက်ပေးလိုက်မယ်ဒါဆိုရင်သူက12လဆိုပြီးတော့ပြပြီပေါ့နော်โอเคဒါပြီးကျွန်တော်တို့ရက်ကိုဆက်တွက်မယ်ဆိုရင်လည်းသူ့ကိုကျွန်တော်တို့ကပြင်ပေးလိုက်ရုံပါပဲအတစ်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ y နေရာကိုပြင်လိုက်ပါပေါ့နော် y ကိုကျွန်တော်တို့က d လို့ပြောင်းလိုက်မယ်
ပြီးရင်ကျွန်တော်တို့ကရီယာပေါ့နော်ရီယာကိုလည်းကျွန်တော်ပြန်ပြင်လိုက်မယ်ရီယာကိုကြတော့ကျွန်တော်တို့က day ဆိုပြီးကျွန်တော်ပြင်လိုက်မယ်နော်ပြီးရင်ကျွန်တော်အန်တာခေါက်လိုက်မယ်ဒါဆိုရင်သူက366ရက်ဆိုပြီးတော့သူပြတာပေါ့နော်တချို့နှစ်တွေမှာကြာရင်ကျွန်တော်တို့က365ရက်နဲ့ရှိတာရှိသလိုတချို့နှစ်တွေမှာကျတော့366ရက်နဲ့တစ်နှစ်ပြည့်တာရှိတာပေါ့နော်ဒီမှာကျတော့ကျွန်တော်366ရက်အပြည့်တွက်လိုက်တာပေါ့နော်โอเคအဲ့ဆိုရင်သူ့ကို formula ကိုကျွန်တော်အကုန်လုံးအောက်ကို copy code ချလိုက်မယ်နော်အခုကျွန်တော် auto pay နဲ့ဆွဲလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ0 year လို့ပြနေပေမဲ့တစ်နှစ်မပြည့်ရင်0 year လို့ပြတယ်ဒါပေမဲ့သူလာအပြင်ကျတော့ကျွန်တော်တို့ကြည့်လို့ရတော့ဗောနော်သူ3လလုပ်လို့ပါတယ်နှစ်ရအပြင်ဆိုရင်သူ65ရက်လုပ်တယ်ဗောနော်အောက်မှာဆိုလဲသူ detail ဖော်ပြတယ်9နှစ်ဆိုပေမဲ့ဒီဘက်မှာကျွန်တော်က9နှစ်တက်ကျော်နေတယ်ဆိုရင်လည်းသူက61လရှိတယ်ရအပြင်ဆိုလို့ရှိရင်1858ရက်ဆိုပြီးတော့ဒီမှာရက်တွေနဲ့အတိအကျသူတွက်ပြပေးသွားတာကိုတွေ့ရမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးလည်းပဲစပြင်မယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးမှုအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီတိုင်းဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်အားပေးကြဖို့ဖိတ်ခေါ်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye